အတန်လူရဆိုတာဟာအကြောင်းမျိုးမျိုးကြောင့်အမြင်အာရုံချိုးတက်နေတဲ့သူတွေအတွက်ဉာဏ်တကားအလင်းဖွင့်ခြင်းပဲဖြစ်ပါတယ်အတန်လူရှင်တွေဟာသုတယတဟတစတဲ့စာပေတွေကိုအမြင်နဲ့ဖတ်ခွင့်မရတဲ့သူတွေအတွက်အတန်ဖြင့်ပြောင်းလဲပေးပြီးမျှဝေပေးနိုင်တဲ့အတန်လူချင်းကိုခဝဲကျဲမျက်မြင်ကြောင့်မှပြုလုပ်နိုင်ပြီဖြစ်ပါတယ်ဒေါ်အီမိုဆိုဟာ2019နှစ်ဦးပိုင်းကမှအတန်စတင်လူခဲ့ပြီမဲ့လေအခုဆိုရင်အတန်လူတာချိန်ရွေအတွက်အများဆုံးလူတွေကတယောက်ပဲဖြစ်ပါတယ်အခုအမြင်အာရုံအားမကောင်းတဲ့အခုအားနဲ့ထိုးတဲ့လူတွေကိုအမတို့ကဆလာဖတ်ပြရတယ်သူတို့တီးစီခြင်းနဲ့အမတို့ကိုယ်တိုင်ကြတော့ဖတ်ချင်ချက်ချင်းဒီစာအုပ်ကိုဖတ်မယ်ဆိုရင်ချက်ချင်းမတို့ကမျက်လုံးနဲ့တန်ကနေမြင်လို့ရတယ်လေသူတို့ကလည်းဘုဟုသုတလည်းဖြစ်စေခြင်းနဲ့ခဏအမတို့စာနဲ့မတို့ကဖတ်တယ်အမတို့ကဒါလိုက်ဖတ်တယ်ရည်စားရှိလည်းမတို့ကအော်ပြီးရည်လိုက်မယ်သူတို့အဲ့လိုလေးတွေရှိခွင့်မရအောင်ရတဲ့အတွက်ကိုအမတို့ကသူတို့အတွက်ဟာသဆိုလဲအမဖတ်လို့ရှိရင်လေဟိုသူတို့ဖတ်ပြတဲ့ခါကျရင်လေအမဟာသဆိုလဲအမဟာသလို့အတန်းရေးတန်းပေါင်းပြောရဆိုသူတို့ခန်းစားတာတော့ဘလို့ခန်းစားရတော့မသိဘူးပေါ့နော်စိုက်ဆရာမင်းခိုင်ဆိုးဆန်းရေးတဲ့အမတုံညဆိုလို့ရှိရင်သူတို့ကဟိုဇက်ကောင်စရိုက်ကိုဆရာပေါအောင်ရေးတတ်တယ်လေပေါအောင်ရေးတော့သူတို့ပြောတဲ့စကားလုံးတွေဆိုဟာသမြောက်တယ်ဟာသမြောက်ဆိုအမအဲ့ချိန်တိုင်းရေးလိုက်တယ်ပေါ့အဲ့လိုမျိုး message ကြီးတို့သူတို့ကအမအတောင်ကြတာနဲ့ရေးတယ်ဆိုလဲဒါတိုက်ရေးရေးစေချင်တယ်ဟိုစာအုပ်နေထားနေတော့လေးအုပ်တော့မြောက်ပြီအမအခုတွေ့နောက်ဆုံးဟိုလေးအုပ်မြောက်ကိုအမပြီးပြီပေါ့ဆိုတော့အတင်ရင်တွက်နေတော့အ30လောက်တော့ရှိပြီလို့အမခံမှန်းလို့ရပါတယ်ညီမလေးဆရာတို့ကိုမြင်ကြည့်တဲ့ခါကျတော့ဆရာဒီဟာဒီចောင်းတစ်ចောင်းထဲမှာနေဟိုပြီးသွားတာပါပေါ့เนาะဒီအတန်လေးတွေအတွင်းနေဆရာတို့ recording လေးတွေလုပ်တယ်တန်တချာဆရာတို့ internet လုပ်တယ်ဆိုတော့ဆရာမားတယ်မဟုတ်ဘူးတဲ့သူကမြင့်ကြီးနာသူ share link နေရှိတယ်ကြီးမြင့်နိုင်မြင်ចောင်းတဲ့နောက်မင်းမျိုးအမှရှိတယ်ဒီအတန်လေးဆိုတော့မားတို့ဆရာအတန်လူအများကြီးကြားနိုင်တဲ့အတွက်ကိုအမအရန် PT ဖြစ်တယ်အဲ့ဒါကြောင့်မို့လေဟိုလုံရင်လုံရင်တော့ကိုကပို့ပြီးစေတနာပါအရင်လဲရလေအမကိုယ်တိုင်ကပရိတ်တလုံတာဆိုတော့အခုဒီဟာကြတော့ပို့ပြီးကိုစိတ်ကလေဟိုဘယ်လိုပြောမလဲငြိမ်းချမ်းတဲ့နေရာတစ်ခုကိုတွေးတယ်လို့ပေါ့နော်ကိုအခုအာမအားဘူးမအားပေမဲ့အားလက်ချင်ရအောင်လုပ်တဲ့အတွက်ပေါ့အမစိတ်ထဲမှာဒါအတွက်ပေါ့အမကျင်နေပါတယ်အတန်လူချင်းနဲ့ပတ်သက်ပြီးခွဲချက်မြင့်မြင့်အကြောင်းကတာဝန်ရှိသူတူဦးကအခုလိုပဲပြောပြပါတယ်ဒီအတန်လာလှူတဲ့သူတွေဘက်ကကြတော့သူတို့ကဒီမျက်မြင်ကလေးတွေအပေါ်ကိုသူတို့ကစိတ်စေတနာထားပြီးတော့အမြင်အာရုံချိုးတဲ့သူတွေအတွက်ကိုသူတို့ဒါအလှူဒါနတစ်ခုပဲလေဒါသူတို့ရဲ့ဒီအတန်နဲ့လှူလိုက်ရတဲ့အတွက်သူတို့ကအယံဝမ်းသာတယ်နောက်ပြီးတော့လည်းဟိုတချို့ကကြတော့အိုးအစိုးရဒိတ်ကြိုယူရတယ်အဲ့လိုမျိုးဟိုပါပေါ့အချိန်တွေကပြည့်နေတာရက်တွေကပြည့်နေတဲ့အခါကျသူတို့ဒိတ်ကြိုပြီးယူကြတယ်ပြီးတော့အဝေးကနေပြီးတော့တချို့နင်ကနေပြီးတော့လာဖတ်ပေးတာလည်းရှိတယ်အဲ့လိုမျိုးတွေရှိတယ်ဆိုတော့ကျမအရန်ကျေစုတင်တယ်သူတို့လေသူတို့ဘက်ကနေတကယ်စိတ်စင်နာထားပြီးတော့တချို့ဆိုအဝေးကနေလာနင်ကနေလာပြီးတော့ဖတ်ပေးတာလည်းရှိတဲ့အခါကျတော့ကျမအရန်ကျေစုတင်တယ်နောက်တော့ဒီဘက်ကဒီဟိုကျောင်းသူကျောင်းသားတွေအနေနဲ့ကလည်းဒါကိုဖတ်ရတဲ့အခါကျတော့နားထောင်ရတဲ့အခါကျတော့တကယ်ဆိုလို့ရှိရင်သူတို့အတွက်ကစာအုပ်ထုတ်ပေးမယ်ဆိုလို့ရှိရင်စာရွက်ကအရန်စည်းကြည့်တဲ့အခါကျကျမတို့စာအုပ်ကိုအကုန်မထုတ်ပေးနိုင်အကုန်မရိုက်နိုင်ဘူးပေါ့နောက်ပြီးတော့ brace ဆိုတာကကျမတို့အမြင်လို့တရွက်ဆိုရှင်သူတို့က double လေးနှစ်ရွက်ထွက်တယ်သူတို့စာနဲ့ဆိုနှစ်ရွက်ထွက်တယ်စာမျက်နှာ55မျက်နှာလောက်ရှိတဲ့အမြင်စာရွက်55ဆိုသူတို့ကရကြော်သွားပြီလေအဲ့လိုမျိုးရှိတဲ့အခါကျတော့စာအုပ်ထုတ်ဖို့ဆိုတာတချို့စာအုပ်တွေကမဖြစ်နိုင်ဘူးအဲဒါကြောင့်အဲ့လိုထူတဲ့စာအုပ်တွေဆိုလို့ရှိရင်ကျမတို့ဒီလို audio book သွင်းလိုက်ရင်သူတို့တော့အရင်အဆင်ပြေတယ်အဲ့လိုမျိုးနားထောင်လိုက်တာနဲ့ဒီဟာကိုလွယ်လွယ်ကူကူနားထောင်လို့ရတယ်လေအဲ့ဒါကြောင့်သူတို့တော့အရင်အဆင်ပြေတယ်